မင်္ဂလာပါအခုဗီဒီယိုလေးမှာတော့ number group ထဲမှာရှိနေတဲ့ custom format ကနေပြီးတော့မှ Excel မှာကိန်းအရှင်သတ်မှတ်နည်းစာရှင်သတ်မှတ်နည်းကိုပြောပြမှာဖြစ်ပါတယ်အဲ့တော့အရင်ဦးဆုံး A column တစ်ခုလုံးကို select မှတ်ထားလိုက်မယ်ပြီးသွားပြီဆိုလို့ရှိရင် number group ဘေးနားမှာရှိနေတဲ့ dialog box launcher လေးကိုတစ်ချက်နှိပ်မယ်ပြီးအဲ့ဒီကနေပြီးတော့မှ custom ဆိုတာလေးကိုထပ်နှိပ်မယ်ပြီးရင် type အောက်မှာရှိနေတဲ့ general ဆိုတာလေးကိုဖြတ်ထုတ်လိုက်မယ်အခုတခါဘာသတ်မှတ်မှာလဲဆိုလို့ရှိရင်ဖုန်းနံပါတ်တွေရေးတဲ့အခါမှာအရှိမရှိနေတဲ့39ကိုကသူကပုံသေးပါနေတာပေါ့နော်အနောက်မှာရှိတဲ့ကိန်းကနန်းကိုလုံးကပဲချိန်တာအဲ့တော့အဲ့39ကိုဒီ row အကြောင်းတိုင်းမှာကိုကအသေးပါစေချင်တယ်ဆိုလို့ရှိရင် double quote တွေကိုထည့်ပေးရမယ်အဲ့တော့ double quote အဖွင့်ရိုက်မယ်09 double quote ပြန်ပိတ်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီအနောက်မှာလိုက်မှာကကိန်းကိုလုံးပေါ့ကိန်းအရှင်ရဲ့ကိုစားပြုကိန်းလေးကိုအရှင်ထားခြင်းတယ်ဆိုလို့ရှိရင်0အဲ့တော့ double quote 09 double quote ရဲ့အနောက်မှာ0ပေါ့ဒါဆိုလို့ရှိရင်ပြီးပြီအဲ့တော့ okay လိုက်မယ်အဲ့တော့ A1 cell မှာတစ်ချက် click မယ်ဖုန်းနံပါတ်ဖြည့်မှာပေါ့နော်ဖုန်းနံပါတ်ဖြည့်တဲ့အခါမှာအရှိရ39ကရိုက်စရာမလိုတော့ဘူးအဲ့တော့အနောက်ကဖုန်းနံပါတ်6လုံးပဲဖြည့်ရမှာပေါ့နော်ပြီးပြီဆိုလို့ရှိရင် enter လိုက်မယ်ဒါဆိုလို့ရှိရင်39ကခုနတည်းကသတ်မှတ်ထားတာဖြစ်တဲ့အတွက်သူကပုံသေးပါသွားတာပေါ့နော်အဲဆိုရင်နောက်ထပ်ဖုန်းနံပါတ်တစ်လုံးရိုက်ကြည့်မယ်နော်ပြီးရင် enter ပေါ့နော်ဒါဆိုလို့ရှိရင်ပါသွားပြီဒါဆိုလို့ရှိရင်သူကကိန်းတွေပဲဖြစ်ဖြစ်စာတွေပဲဖြစ်ဖြစ်အသေးသတ်မှတ်မယ်ဆိုလို့ရှိရင် double quote ထဲမှာထည့်မယ်ကိန်းတွေကိုအရှင်ထားမယ်ဆိုလို့ရှိရင်တော့0နဲ့ကိုစားပြုတယ်အဲဆိုရင်အခု B column လေးကို select မှတ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင် number ဘေးနားကမြားလေးကိုတစ်ချက်နှိပ်မယ်အဲ့ကနေပြီးတော့မှ custom ပေါ့ဒီတစ်ခါကြားလို့ရှိရင်တော့မှတ်ပုံတင်နံပါတ်လေးသတ်မှတ်ကြည့်မယ်အဲ့တော့ double quote ထဲမှာ10မြင်းဆောင်တာဌာနပေါ့နော်9ဒါရင် double quote ပေါ့အဲ့တော့ဒီ10မြင်းဆောင်တာဌာန9ရဲ့အနောက်မှာလိုက်မှာကကိန်းကနန်း6လုံးပေါ့အဲ့တော့ကိန်းလေးကိုအရှင်ထားခြင်းနဲ့ဆိုလို့ရှိရင်0ပေါ့နော်ပြီးလို့ရှိရင် okay ဒါဆိုလို့ရှိရင်ကိန်းကနန်း6လုံးဖြည့်လိုက်မယ်နော် enter ပေါ့ဒါဆိုလို့ရှိရင်အရှိမခုနကအသေးသတ်မှတ်ထားတဲ့10မြင်းဆောင်တာဌာန9ကသူကသူ auto ဝင်သွားမှာပေါ့နော်ကိုရိုက်နေစရာမလိုတော့ဘူးဆိုရင်ရပြီပေါ့နော်နောက်တစ်ခုကကြတော့စာတွေကိုအရှင်သတ်မှတ်မယ်အဲ့တော့ C column တစ်ခုလုံး select မှတ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင် number ဘေးနားကမြားလေးကိုတစ်ချက်နှိပ်မယ်အဲ့ကနေပြီးတော့မှ custom လေးကိုဝင်မယ်အဲ့တော့ general ဆိုတာလေးကိုဖြတ်ထုတ်လိုက်မယ်ဒီတစ်ခါကြလို့ရှိရင် computer university ပေါ့နော်သူရဲ့အနောက်မှာမြို့နယ်မယ်တွေပေါ့အဲ့လိုမျိုးလေးသတ်မှတ်ကြည့်မယ်အဲ့တော့အသေးပေါ်မဲ့ computer university ကို double quote တွေကိုထည့်မယ်ပြီးသွားပြီဆိုလို့ရှိရင် computer university ပေါ့အဲ့ဒီမှာအနောက်မှာမြို့နာမည်လိုက်မယ်မလိုက်ခင်မှာ university နဲ့မြို့နာမည်နဲ့ကြားမှာ space လေးပါမှာပေါ့နော်အဲ့တော့ y ရဲ့အနောက်မှာ space တစ်ချက်ချမယ်ပြီးတော့မှ double quote အဲ့တော့အနောက်မှာလိုက်မှာကမှတထုံရန်ကုန်မန္တလေးပေါ့နော်စသဖြင့်စာတွေလိုက်မှာဖြစ်တဲ့အတွက်စာတွေကိုအရှင်ထားခြင်းနဲ့ဆိုလို့ရှိရင် at sign အဲ့တော့ at sign က shift နဲ့ number 2နဲ့တွဲရိုက်မှာပေါ့နော်ဆိုရင် assign ပြီးသွားပြီဆိုလို့ရှိရင် okay ပေါ့ဒါဆိုရင်ကိုကအရှိက computer university ထည့်ရိုက်နေစရာမလိုတော့ဘူးအနောက်ကမြို့လေးပဲရိုက်အောင်ပဲပေါ့နော်အဲဆိုရင် HATON တထုံ enter ရန်ကုန်ပေါ့ enter မန္တလေးပေါ့နော်ဒါစသဖြင့်ပေါ့အဲ့တော့ဒီမှာ C column လေးကိုချက်ပေးရမယ်ဖိပြီးတော့ဆွဲချက်သွားလိုက်မယ်ဒါဆိုရင်နောက်တစ်ခုကကြတော့ state တွေသတ်မှတ်မှာပေါ့နော်ဒီတိုင်းပဲစာတွေကိုအရှင်သတ်မှတ်မယ်အဲ့တော့ number ဘေးနားကမြားလေးတစ်ချက်နှိပ်မယ် custom ထဲကိုသွားမယ် general ဆိုတာလေးကိုဖြတ်ထုတ်မယ်အဲ့တော့ तू ကကြတော့ဒီအရှိမှာပေါ့နော်အခုမှ mon state ကရင် state ပေါ့အဲ့လိုမျိုးလေးသွားမှာအဲ့တော့အနောက်က state ကအသေးပါမှာအရှိမှာပဲ तू ကစာတွေကပြောင်းလဲသွားမှာပေါ့အဲ့ကြောင့်မလို့ तू ကိုအရှိမှာအရင်ဦးဆုံး assign ထည့်မယ်ပြီးသွားပြီဆိုရင် double quote ဖွင့်မယ်သူလည်းအဲ့ဒီတိုင်းပဲ mon state ဆိုလို့ရှိရင် mon နဲ့ state နဲ့ကြားမှာ space ပါမယ်ကရင် state ဆိုလို့ရှိရင်လည်းကရင်နဲ့ state နဲ့ကြားမှာ space ပါမယ်အဲ့တို့ကြောင့်မို့လို့သူမှာ space ရင်ဆုံးသတ်မှတ်လိုက်မယ်ပြီးတော့မှ state ဆိုတာလေးရေးမှာပေါ့နော်ပြီးလို့ရှိရင် double quote ပြီး okay ပေါ့ဒါဆိုလို့ရှိရင်ဒီအရှိမှာ mon လို့ရေးကြည့်မယ်နော် mon ပြီးလို့ရှိရင် enter လိုက်ဒါဆိုလို့ရှိရင် mon state ပေါ့ကရင်ပေါ့နော် KAYIN enter ရှမ်းပေါ့ဆိုရင် enter ပေါ့
ဆိုရင်ပြီးသွားပြီเนาะအဲ့တော့အခုဗီဒီယိုမှာကြတော့ဒီ number group ထဲမှာရှိနေတဲ့ custom format ကိုသုံးပြီးတော့မှကိန်းတွေစာတွေကိုဘယ်လိုမျိုးအရှင်သတ်မှတ်ရမလဲပေါ့เนาะဒါလေးကိုပြပြပေးသွားတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်